အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာကဒီပါပါနော်ဒီlayoutထဲမှာပုံထုတ်တဲ့အကြောင်းလေးကိုမျှဝေပေးမှာဖြစ်ပါတယ်ရှေ့ဗီဒီယိုလေးမှာကဟောပေါ့ဒီ model ထဲမှာအကျန်းထုတ်ပြီးတော့မှနော်ဒီ PDF file ပြောင်းပေါ့ PDF file ပြောင်းပြီးတော့မှဒီ model အနေနဲ့နော်ပုံချမ်းထုတ်တာလေးကိုရှေ့ဗီဒီယိုလေးမှာပြောပြပေးချလေးတော့ရှိတယ်နော်အဲ့တော့ဒီနေ့ဗီဒီယိုလေးကကျတော့ဒီ layout ပေါ့နော် layout ထဲမှာပုံထုတ်တဲ့ဟာလေးပေါ့အဲ့တော့ဒီမှာ layout ရှိမယ် layout 1ရှိမယ် layout 2ရှိမယ်နော်အဲ့တော့ layout 1ရှိမယ် layout 2ရှိမယ်ဆိုတော့ sorry ခဏလေးနော်more space ms enter နော်အဲ့တော့ဆိုလို့ရှိရင်ဒီမှာ layout 1လေးနဲ့စပြီးတော့မှပြောပြလိုက်မယ်အဲ့တော့ layout 1နဲ့စပြီးတော့မှပုံထုတ်တော့မယ်ဆိုလို့ရှိရင်ဒီမှာပေါ့ဒီ zoom ကိုအချုံအကျဲလုပ်ပြီးတော့မှဒီကိုယ့်ရဲ့ဒီပုံပေါ့ပုံရဲ့အနေအထားလေးတွေမြင်ရတာရှင်းလင်းအောင်ဒီအတိုင်းအတာ dimension တွေမြင်ရတာရှင်းလင်းအောင်အနေနဲ့ဒီ zoom ကိုပဲအချုံအကျဲလုပ်ပြီးတော့မှထုတ်တဲ့ပုံစံရှိမယ်နောက်တစ်ခုက scale guide ပေါ့ scale guide ထုတ်တာမျိုးရှိမယ်အဲ့တော့ scale guide ထုတ်တာဆိုရင်မှဒီပေါ့နော် metric ပုံစံနဲ့ထုတ်တဲ့ပုံစံရှိမယ်နောက်တစ်ခုက imperial ပေါ့နော်ပေလက်မအနေနဲ့ scale ကိုချိန်ပြီးတော့မှထုတ်တာရှိတယ်အဲ့တော့ဒီ zoom ကိုအချုံချင်းနဲ့ပဲသွားမယ်ဆိုရင်တော့ဒီမှာ scale မှာတော့ not to scale ဆိုပြီးတော့ပုံစံမျိုးလေးဒါ scale မှာရေးပေးရမှာပေါ့တကယ်လို့မဟုတ်ဘူး scale guide ဆိုရင် metric ဆိုရင် metric ပုံစံနဲ့ scale လေးရေးပေးရမယ်နောက်တစ်ခုကimperial ဆိုရင် imperial ဘယ်နဲ့လက်မဟိုမှာဘယ်နဲ့တပေနှုံးနဲ့ဆွဲထားဆိုတဲ့ပုံစံမျိုးလေးပေါ့နော်အဲ့တော့အရင်ဦးဆုံးဒါအဲ့ဒါသူ့ရဲ့ထုတ်ရမယ့်ပုံစံလေး၃မျိုး၃ခုပေါ့နော် metric ပုံစံ scale ရှိမယ်imperial scale ရှိမယ် not to scale ဆိုပြီးတော့မှကိုယ့်ရဲ့ဒီပုံကိုဒီပေါ့နော် drawing ဖတ်တဲ့သူမြင်တာအောင်ပေလက်မတွေနောက်ပုံရဲ့ဟိုနော်တိုင်းတာလေးနဲ့ဒီ line လေးတွေကိုမြင်တာအောင်ထုတ်တဲ့ပုံစံမျိုးပေါ့နော်ဒါကတော့ဟောပေါ့ zoom ကိုအချုံချင်းနဲ့ထုတ်တာအဲ့ဒါတော့ not to scale ပေါ့နော်အဲ့တော့အရင်ဦးဆုံးlayout နဲ့ထုတ်မှာဆိုတဲ့အကြောင်းမလို့ဘယ်လိုသွားမလဲဆိုရင်မှာတော့ဒါကိုဆွဲထားတဲ့ဟာပေါ့ model ထဲမှာကိုဆွဲထားတဲ့ပုံလေးအများကြီးရှိမှာပေါ့ဒါတော့ဒီမှာရှိပြီးသားဖြစ်တဲ့ပုံလေးကိုပဲနမူနာအနေနဲ့ပြလိုက်မယ်နော်အဲ့ဆိုရင် layout မှာထုတ်မယ်ဆိုရင်အရင်ဆုံး layout 1လေးကို right click ထောက်လိုက်မယ်နော် mouse ကနေမှာအဲ့တော့ဘယ်လိုသွားမလဲဆိုရင်တဲ့ဒီမှာ page setup manager နော် layout 1ကိုနော်layout 1မှာ right click ထောက်လိုက်ပြီးတော့မှ page setup manager ကိုသွားမယ်page setup manager မှာသွားမယ်ဆိုရင်ဒီမှာရှိပြီးသား layout 1 2တွေကိုမသုံးတာပဲအကောင်းဆုံးဖြစ်မယ်အဲ့တော့ new ခေါ်လိုက်ပြီးတော့မှကိုထုတ်မဲ့စာရွက်ကိုနာမည်ပေးရင်ပေးမပေးရင်ကိုမှတ်ချင်တဲ့နာမည်တစ်ခုပေါ့ပုံရဲ့နာမည်မျိုးစားကိုပဲမှတ်ရင်မှတ်ကိုရဲ့စာရွက်အနေထားကိုပဲမှတ်ချင်မှတ်ပေါ့နော်ဒီမှာတော့အလွယ်ကူဆုံးဖြစ်တဲ့ A4 လို့ပဲပေးလိုက်မယ်နော်ကိုနော် A4 လို့ပေးလိုက်ပြီးတော့ဒီမှာ okay ပေါ့အဲ့တော့ A4 လို့ပေးလိုက်တဲ့တပြိုင်နက်ရွေးတော့မယ်နော်ဘယ်လိုပုံစံမျိုးနဲ့ထုတ်မှလဲဆိုတော့ဒါအရှိ model မှာလည်းဒီလိုမျိုးပုံစံနဲ့ထုတ်ခဲ့ပါတယ် AutoCAD high quality ကိုပဲရွေးလိုက်မယ်ဒီမှာကျတော့ portrait ရှိမယ် landscape ရှိမယ်ဒါဆိုရင်290 210ဆိုလို့ရှိရင် landscape တိုင်းပေါ့နော်အဲ့တော့ landscape portrait scale portrait ပုံစံ landscape ပုံစံရွေးချင်တော့ဒီမှာ paper size ဆိုပြီးတော့မှ down arrow ကိုနှိပ်လိုက်မယ်ဒီမှာနော် A4 ဆိုတဲ့အကြောင်းမလို့ ISO full plate A4 ဒီမှာရွေးလိုက်မယ်နော်တကယ်လို့ landscape ဆိုရင်290 210 mm ကိုရွေးမှာပေါ့တကယ်လို့ portrait ဆိုရင်တော့ဒီမှာ ISO full plate A4 210 290ကိုရွေးလိုက်မှာပေါ့နော် millimeter နဲ့ပြရလေဒါကနော် inches နဲ့ဆိုတော့ဒီ A4 size ကတော့တပေလောက်ရှိတာပေါ့နော်သူရဲ့ဟွာကပေါ့နော်အလျာပေါ့နော်ဒါဆိုလို့ရှိရင်ဒီမှာ landscape နဲ့ဆိုတော့သူ့ကိုရွေးလိုက်မယ်ရွေးလိုက်ပြီဆိုတော့ကြောင့်မလို့ဒီမှာလည်းဒီမှာ landscape ရွေးလိုက်တော့ဒီမှာလည်း landscape ကိုက်ပြီးသားဆိုတော့တက်ပြီးတော့ဒီမှာရွေးချယ်စရာမလိုတော့ဘူးဒီမှာရှိနေတဲ့ A ဆိုတဲ့သင်္ကေတလေးနဲ့ဆာလေးနဲ့ကလည်း landscape ပုံစံကိုက်ညီတယ်ဒါဆိုရင်ဒီမှာတစ်ချက်နှစ်ချက်သုံးချက်ပြီးသွားပြီနော်ပြီးပြီဆိုတော့ဒါဆက်ရွက်ပုံစံရွေးပြီးသွားပြီပေါ့နော်ဒါဆိုလို့ရှိရင် okay လေးနှိပ်လိုက်မယ်အဲ့ဆိုလို့ရှိရင် okay လေးနှိပ်ပြီးတဲ့အချိန်မှာဒီမှာကကိုကအခုဘာကိုသုံးတော့မအောင်ဆိုတော့ A4 ဒီအခုကိုနာမည်ပေးလိုက်တဲ့ဟာလေးကိုပဲသုံးပါဆိုတဲ့အကြောင်းမလို့သူ့ကို select ပေးမယ် set current တင်လိုက်မယ်ပြီးရင် close နဲ့တော်လိုက်မယ်ဟုတ်လားအဲ့ဆိုလို့ရှိရင်ဒီမှာပါစပြီးတော့ကြည့်တော့မလို့ဆိုလို့ရှိရင်အရင်ဦးဆုံးဒီမှာကဟောပေါ့sorry ဒီဟာလေးကိုတစ်ချက်ပြန်ပြီးတော့မှပြလိုက်အောင်မယ်နော်ဘာလို့ဆိုလို့ရှိရင်ဒီမှာနော် A4 လေးကိုတစ်ချက်ပြန်ပြီးတော့ကြည့်မယ်
modify အနေနဲ့ဝင်လိုက်မယ်နော်မြင်တာအောင်လို့အဲ့တော့ဒီကိုရွေးလိုက်တဲ့ဒီ A4 မှာဒီ landscape မှာဆိုလို့ရှိရင်ဒီပုံနဲ့စာရွက်ရဲ့ site ကဘောင်အပြည့်ဖြစ်နေတာပေါ့ဒါပေမဲ့တကယ်တမ်းကျရင်တော့ဒီလိုပုံရောစာရွက်ကြီးနဲ့အပြည့်တော့မလာဘူးမထုတ်ဘူးလေနော်ကိုယ်ထုတ်မယ်ဆိုရင် print ထုတ်တယ်ဆိုရင်အဲ့တော့ဘေးမှာ cover လေးတွေခြံတာရှိမယ်ပြီးဒီဘယ်ဘက်အစွန်းမှာစာအုပ်ကိုချုပ်မယ်ဆိုရင်စာအုပ်ခြံတဲ့နေရာလေးတွေရှိမယ်နော်ဒါလေးကိုပြောချင်လို့ဒီဘက်ပြန် modify နဲ့ပြန်ဝင်လိုက်တာနော်ဒါဆိုရင်အရင်ဦးဆုံးကိုကဒီမှာပေါ့ဒီစာရွက်ပေါ်မှာမှကိုကဒီဇရာလေးချတော့မှာပေါ့ညာဘက်စာအုပ်ဘယ်ဘက်စာအုပ်ချုပ်မဲ့နေမှာဘယ်လောက်တိုင်းတာချမ်းမယ်ညာဘက်မှာစာရွက်အုပ်ရဲ့အစွန်းဘက်လေးဘယ်လောက်ချမ်းမယ်ဆိုတာမျိုးတွေကိုဒီချမ်းမှုအတွက်ကိုဒီစာရွက်ပေါ်မှာခုဒီစာရွက်ကတော့ရွေးလိုက်ပြီလေစာရွက်ပေါ်မှာ rectangle လေးဆွဲပြီးတော့မှပုံစံချတော့မယ်ဟုတ်ပြီနော်ဒါဆိုရင် okay နဲ့ပြန်ထွက်လိုက်မယ်ဒီဟာလေးကိုပြောချင်လို့ခုနကဒီ modify အနေနဲ့ပြန်ဝင်လိုက်တာနော် okay yes ဒါ A4 ရွေးတာခုနအတိုင်းပဲ circle တန်း close နဲ့ပါမယ်ဒါဆိုလို့ရှိရင်ဒီပေါ်မှာကိုကခုနပြောသလိုမျိုးစာရွက်ကိုဒီဘက်နော်ဒီဘက်မှာဆိုရင်စာအုပ်ချုပ်တာရှိမယ်ဒီဘက်မှာဆိုရင်လည်းဒီအစွန်းကြီးရှိတော့မတော်ဘူးလေနော်ဒီမှာကိုပုံအနေထားတွေကအဲ့တော့ rectangle လေးနဲ့သူ့ကိုလုပ်လိုက်မယ်နော်ဒီမှာဒီအစွန်းကနေမှစာရွက်အစွန်းကနေမှတွားလိုက်မယ်ဒါပေမဲ့ပြီးမှအထွဲလေးကို offset ပြန်ယူမယ်လေနော်ဒါစာရွက်ရဲ့အစာအဆုံး order ဟိုဝင်နေတယ်ထင်တယ်ဟိုပေါ့ fillet ဝင်နေတယ်နော် fillet ဝင်နေတယ်လို့လေထားလိုက်မယ် fillet ဝင်နော် fillet ပြန်ဖြုတ်လိုက်မယ်နော်ဒီမှာF under R under 0 under ထားလိုက်မယ်နော်ဒီမှာ fillet ဝင်နေလို့0 under ဟလာဒါဆိုရင် rectangle ရတယ်နော် REC under ဆိုတော့ဒီဘက်အဆုံးဆုံးကနေမှဒီဘက်အဆုံးဆုံးကနေမှဆွဲလိုက်မယ်နော်ဒီဘက်အဆုံးဆုံးကနေမှဆွဲလိုက်ပြီးဒီဘက်မှာခုနကrectangle area တဲ့ area land width sorry ဒီမှာတစ်ချက်ပြန်သွားမယ်နော် REC under rectangle သွားမယ် fillet ဒီမှာရှိမဲ့ fillet ကိုပြန်သွားလိုက်မယ်နော် fillet ကိုဒီမှာသုံးမူဝင်နေလို့နော်အဲ့တော့0ထားလိုက်မယ်နော်fillet ကို0 under ဟလာဒါဆိုလို့ရှိရင်rectangle first point ခုန fillet 3/8 ရှိနေတယ်နော်ဒါကဆိုတော့ဒီမှာ fillet မလို့ချင်ဘူးလေ rectangle အနေနဲ့ပဲဒီမှာနော်ဒီမှာစာရွက်ရဲ့ဘောင်မြေကိုကဟိုလေးခတ်လိုက်မယ်နော် rectangle လေးဆွဲလိုက်မယ်ပြီးမှအထဲလေးကို offset ယူမယ်နော်ရပြီဒါဆိုလို့ရှိရင်ဒီ line ညမတုံဘူးဒီကနေမှအထဲလေးကိုလိုချင်တဲ့ line ကိုနော် cover ကိုထားပြီးတော့ offset သွားလိုက်မယ် O under O under ဘယ်လောက်ထားမလို့ဆိုလို့ရှိရင် 5/60 နမူနာပေါ့နော်ပြီးမှကိုပြန်ပြီးတော့ချုပ်လို့ချိန်လို့ရပါတယ် 5/60 under ဟလာဘေး line လို့ဆိုတော့ခုနဆွဲလိုက်တဲ့ rectangle ဒီဘက်ကိုယူမယ်ဟလာဒါတကယ်လို့ကိုအနေနဲ့ဒါလေးကနော်ဒါဒီဘောင်ထဲမှာပဲကိုလိုချင်တာတွေပုံတွေထည့်မယ်title block တွေရေးမယ်နော်အဲ့တော့ဒီအပြင် line ကမလိုဘူးနော်အဲ့တော့ဒီဘက်မှာချုပ်သားထားမဲ့နေရာလေးကဒီဘက်မှာနဲတယ်ထင်ဒီဘက်မှာမလုပ်လို့ရအောင်ဆိုတော့ဒီ scale တွေပိုင်းနဲ့လည်းချုပ်လို့ရဒီမှာတော့ view လေးပဲသွားလိုက်မယ်နော်ဒီမှာဒါစာအုပ်ချုပ်မဲ့အသားပေါ့နော်ဒီဘက်မှာနည်းနည်းပူထားလိုက်တယ်ဒီဘက်ကတော့နည်းနည်းကိုစိတ်ထဲမှာများတဲ့ဒီဘက်ကိုပြန်ပြီးတော့ဆွဲလို့ရတယ်ပေါ့နော် oh sorry အဲ့တော့ u under နဲ့ပြန်သွားလိုက်မယ်နော်နည်းနည်းများသွားလို့နော်အဲ့ဒါရပြီနော်ဒါဆိုရင်ဒီလောက်ပဲထားလိုက်တော့မယ်နော်ဒီမှာဒါသူ့ရဲ့ဒီဘက်နေကုန်ပေါ့ဒီဘက်ကကျတော့စာအုပ်ချုပ်သားလေးရှိမှမလို့ပူထားလိုက်တယ်ဒါဆိုရင်ဒီဦးဆုံးဘာလို့မလဲဆိုရင် title block ရေးမယ်ညာဘက်မှာ title block တွေထည့်ဖို့အတွက်ဆိုလို့ရှိရင်အဲ့တော့ဒီ rectangle ဆွဲပြီးတော့မှာပဲဒီလိုရိုးရိုးလေးပဲဒီဘက် down ကနေမှာ REC under ဒီဘက်ကနေမှဒီလိုရိုးရိုးတန်းတန်းပဲမြင်တာအောင်ဒီနောက်အတိုင်းအတာတွေမြည်ချင်မှုဆိုဒီလိုပဲမျက်မြင်နဲ့မှန်းပြီးတော့ထည့်ခြင်းနဲ့ထည့်တယ်ရတယ်သို့မဟုတ်ဒီဘက်ကနေမှအတိအကျခွာခြင်းနဲ့ဆိုရင် under ဆိုတော့ဒီဘက်ကနေမှနော်ဒီဘက် point ကနေမှဆိုတော့ shift right click နှိပ်ပြီးတော့မှ from ဆိုတာလေးကိုနှိပ်လိုက်မယ်ဘေးကနေတော့ဆိုတော့ D ကနေဒီဘက်ကိုဘယ်လောက်တော့နှစ်လက်မခွာမယ်ဆိုပါစို့2 shift inches under ဟလာဒါဆိုရင်ဒီနှစ်လက်မခွာနေမှာL under shift right click from ဒီကနေမှဒီဘက်ကို2 shift inches under နှစ်လက်မခွာမယ်နော်နှစ်လက်မခွာပြီးတော့မှဒီဘက်ကို line လေးတစ် line ပြစ်လိုက်မယ်ဒီလိုမျိုးလေးဒီ title block အတွက် line လေးဆွဲလို့ရှိရင်လည်းရတယ်နော်ခုနလို rectangle နဲ့မှန်းကြည့်နေသွားလဲရတယ်အဲ့လိုရပြီဆိုလို့ရှိရင်နောက်ထပ်ဘာသွားတော့လို့ဆိုရင်အထဲမှာရေးဖို့အတွက် REC under နော် title block လေးတွေဖန်တီးဖို့အတွက်ဒီလိုလေးသွားမှာပေါ့ဟလာတကယ်လို့နောက်ထပ်အထဲထဲမှာတက်ပြီးတော့လိုမယ်ဆိုရင် REC under rectangle မှာဒီက fillet လေးနဲ့လိုချင်နေဆိုပါစို့3/8အတိုင်းတာအဲ့ဒီ fillet ရဲ့အတိုင်းတာကိုဒီလိုမျိုးလေးအတိုင်းတာအတိအကျရေးမရေးချင်ရင်ဒီမှာ dimension အတိုင်းတာလေးပြတာရင်လည်းရတယ်နော်အဲ့ဆိုလို့ရှိရင်ဒီဘက်မှာဒါ
ကတော့ဒါ3ဘန်အိမ်နဲ့ယူလိုက်တာပေါ့နော်ယူလိုက်တာတကယ်လို့ကိုကဒါကြီးကမမြင်တော့လောက်ကြီးမလို့ဆိုရင်လည်းအမှန်လေးနဲ့တွားလို့ရတယ်မျက်မှန်လေးနဲ့နော် REC under failure ဆိုရင်ဒီလောက်လေးပေးလိုက်ပေါ့ဒီကနေဒီအတိုင်းဒါလေး failure ဒီမှာလေးဒါလေးဖွင့်ပေးထားလိုက်မယ်နော် auto လေးဒီလောက်သေးလေးပဲ failure နော်ဒါအတိုင်းဒါပေးတာပေါ့ဒီမှာအတိအကျကဏ္ဍရိုက်မထည့်ဘဲနဲ့ direction လေးပြပြီးတော့မှဒီလောက်အတိုင်းဒါလေးပဲ failure လုပ်မယ်လို့ပြရင်လည်းရတယ်ဒါဆိုရင်ဘာလို့ရပြီတော့ rectangle အတွက် first point ဆွဲလို့ရတယ်နော်first point ဒီမှာရပါပြီပေါ့ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီမှာ failure လေးလည်းပေါ်လာတယ်တကယ်လို့ဒီလိုမျိုးလေးကိုပဲထပ်ပြီးတော့မှဒါကိုနည်းနည်းကျင်းနေတဲ့အောက်ပြန်ဆွဲလို့လည်းရတယ်နော်အဲ့တော့အောက်မှာရှိမဲ့ဒီထည့်ခြင်းတဲ့ဟာတွေကိုပြန်ပြီးတော့မှမလုပ်လို့ရအောင်ဆိုလို့ရှိရင်ဒီကောင်ကိုပဲ copy ကူးပြီးတော့မှထည့်ရမယ်ကိုယ့်ရဲ့ title ဘလော့ကဆိုရင်လည်းလူမျိုးဆက်ပြီးတော့ဘာလို့သွားလို့ရအောင်ဆိုတော့အောက်ကိုပဲဆက်ပြီး copy ကူးသွားလို့ရတယ်လို့ sorry CO under နော် title ဘလော့လေးတွေကိုဒီလိုဆက်ပြီးတော့ပွားပြီးတော့ထည့်သွားလို့ရတယ်လို့နောက်ထပ်ကိုထည့်ခြင်းတဲ့အတိုင်းဒါအတိုင်းကို rectangle လေးတွေနဲ့ထည့်သွားလို့လည်းရတယ်ပေါ့နော် rectangle ဒီကနေမှအခုကြိုက်တယ်လို့ဆွဲသွားလို့လည်းရတယ်ပေါ့နော်အဲ့တော့နောက်ထပ်ကဘာရှိမလဲဆိုတော့ rectangle under ဒီကနေမှနော်ဒီခါကျရင်ဒီလောက်ပေါ့နော်ဒါဆိုရင်ဒီလိုလေးတွေမှာအခုကြိုက်တယ်လို့ဖန်တီးပေါ့နော်ဒါတိုက်တယ်ဘလော်လေးတွေရေးပေါ့နော်ဒါနမူနာအနေနဲ့ထည့်ပြတာဆိုတော့ဒီလောက်ပဲထည့်လိုက်တယ်ဒါကတော့ကိုယ့်ရဲ့ကုမ္ပဏီကိုယ့်ရဲ့အလုပ်ပုံမူတည်ပြီးတော့မှကိုယ့်ရဲ့ဒီထည့်ရမယ့်ခေါင်းစဉ်အနေထားကိုယူပြီးတော့တိုက်တယ်ဘလော်လေးတွေကိုဒီဘက်မှာဖန်တီးသွားပေါ့အဲ့တော့ဒီဘက်မှာတေးကြတာတခုကတော့ဘာရှိမလို့ဆိုရင်ဟောပေါ့ scale ထည့်ရမှာပေါ့နော် DD under DD under ဆိုတော့ဒီဘက်မှာရှိမယ် SCALE scale equal to နော်ဒါဆိုလို့ရှိရင်ဒီမှာတေးကြတာကတော့တစ်ခွက်ကတော့ scale ဆိုတဲ့တစ်ခွက်ကတော့ရှိကိုရှိမှာပေါ့နော်ဒါကိုနဲ့ကိုင်နေတဲ့ scale ကိုထည့်ပေးရမှာပေါ့နော်အဲ့တော့ဒီဘက်မှာတိုက်တဲ့ဘလော့လေးတွေဖန်ပြီးပြီတိုက်တဲ့ဘလော့လေးတွေဖန်ပြီးပြီဆိုလို့ရှိရင်နောက်ထပ်ဘေးကိုသွားမလဲဆိုရင်ဟိုလောက်တော့မယ် amphi ကောက်တော့မယ်ကိုထဲမဲ့ပုံအဲ့တော့ကိုထဲမဲ့ပုံကဘေး area ထဲမှာထည့်မှာလဲဒီအခုဒီမြင်နေတဲ့ဒီဘက်နော်ဒီဘက်က rectangle အကြီးထဲမှာထည့်မှာအဲ့ဆိုလို့ရှိရင် amphi ကောက်ပြီးတော့မှကိုရဲ့ area ကိုသတ်မှတ်ပေးရတော့မယ်နော်အဲ့ဆိုလို့ရှိရင် amphi under ဆိုတော့ area သတ်မှတ်မယ်ဘေးထဲမှာကို print ထုတ်ခြင်းတဲ့ပုံကဘေး view ထဲမှာရှိမှာလဲဘေး area ထဲမှာရှိမှာလဲဆိုတော့ဒီကနေမှဒီဘက်ကိုထည့်ပေးလိုက်မယ် okay အဲ့ဆိုပုံလေးရောက်လာပြီမယ်နော်ဟုတ်ရောက်လာအဲ့ဒါဘေးကပုံလေးလုံးဆိုရင်ကိုဆွဲထားတဲ့ဒီအဖြစ်မလို့ဆိုဒီ model တွေကပုံလေးပေါ့နော်ဒီ model တွေကပုံလေးအကုန်ပေါ်လာတာပေါ့ဟုတ်လားအဲ့ဆိုလို့ရှိရင်ဒီမှာဒီအောက်မှာပုံလေးအကုန်ပေါ်လာတယ်ဒါပေမဲ့အခုကိုထုတ်မှာကဒီပုံလေးအကုန်မထုတ်ဘူးလေကိုထုတ်ချင်တာဒီပုံလေးဆိုပါစို့ဟုတ်လားအခုကဒီ mouse ကနေမှဒီ wheel ကိုနော်ရှေ့တို့နောက်ဆုပ်လှုပ်လိုက်တိုင်းအချုံအချဲ့တွေပုံနေတာဒီဘာသဘောတရားလဲဆိုရင် paper အချုံအချဲ့သဘောတရားပေါ့paper အချုံအချဲ့ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုဟိုပေါ့နော်ဒီ command အနေနဲ့ပေးမယ်ဆိုရင် ps under ပေါ့ paper နော် paper space ပေါ့နော်အဲ့တော့တကယ်လို့ခုကဒီစာရွက်အချုံချက်ကိုမလို့ခြင်းတော့ကိုကဒီထဲထဲမှာရှိနေတဲ့ပုံရဲ့အပေါ်မှာအချုံချက်ပုံရဲ့ view တွေကိုလိုချင်ပြီအဲ့ဆိုလို့ရှိရင် models page ms under ကိုနှိပ်ပေးရမယ်အဲ့တော့အဲ့ဒီ command ကြီးတွေခေါ်ပြီးတော့မှ ps under တွေ ms under တွေမနှိပ်ချင်ဘူးဆိုရင်လွယ်ကူဘာလို့ရအောင်ဆိုရင်ဒီပုံလေးက ms ကိုမနှိပ်ဖဲနဲ့ဒီပေါ်မှာ click နဲ့ချက်ထောက်လိုက်ရင်လည်းလွယ်ကူရောက်လာမှာဒါဆိုရင်ပုံတွေအချုံချက်ပေါ်လာမှာပေါ့ဒီ mouse ကနေမှ wheel ကိုရှေ့တို့နောက်ဆုံးလှည့်လိုက်တိုင်းဒီမှာပုံဒီလိုမျိုးပေါ်လာမှာပေါ့နော်ဒါဆိုရင်ဒီပေါ်မှာကလေးနဲ့ချက်ထားလိုက်တာခုနလိုပဲဒီ paper ကြီးအချုံချက်ဖြစ်ရှင်နေဆိုရင် PS under ခောက်ချင်ခောက်မခောက်ချင်ဒီအပြင်ဘက်လွတ်နေတဲ့နေရာမှာကလေးနဲ့ချက်နှိပ်လိုက်တာဆိုရင်ခုနလို paper ကြီးစာရွက်ကြီးအချုံချက်ပြန်ပြီးဖြစ်လာတယ်နော်ဒီ mouse ကနေမှ wheel ကိုရှေ့တို့နောက်ဆုံးလုပ်လိုက်ရင်နော်အချုံချက်လေးပြန်ဖြစ်သွားတယ်ဟလာဒါဆိုလို့ချင်းဒီမှာ okay နေပြီပေါ့ဒီမှာပုံကနည်းနည်းနော်အဲ့တော့ဒီပေါ်မှာကလေးတစ်ချက်ပြန်ထောက်မယ်ဒါဆိုရင်အဲ့လိုပြန်ထောက်တဲ့ပြန်နဲ့ဒီပုံကအကြီးသေးတွေဝီကိုကစားရတဲ့ကြိုင်နဲ့ဒီပေါ်မှာပုံရဲ့အနေထားဟာပြောင်းလဲသွားမယ်ဟုတ်လားဒါဆိုရင်ဒီပုံရဲ့အနေထားကကိုယ်စိတ်ထဲမှာတိတ်မကြိုက်ဘူးဒီအောက်ဒီနော်ဒီခွင်ထဲမှာတိတိကျကျလေးရနေနေဆိုရင်မလုပ်မလဲဆိုလို့ရှိရင် sets under အဲ့တော့ mouse နှိပ်လိုက်ရင်ကျတော့သူ့ရဲ့သွားတဲ့အရှိန်နှုန်းကများတယ်လေတိတ်ပြီးတော့ကိုကြိုက်တယ်လို့အငငယ်တနည်းနည်းလေးတင်လိုက်တယ်ဒီများစာတွေကအကုန်ကွယ်သွားတယ်နည်းနည်းလေးပြန်ချုံလို့လေတအားကြီးအထဲတွေကိုပြ
ပြန်ဝင်သွားတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီမှာဟနေတဲ့နေရာတွေများတယ်လေဒီ mouse ကနေမှသွားတာကျတော့ကိုလိုချင်တဲ့ဟာကို control ကောင်းကောင်းမပေးနိုင်ဘူးအဲ့တော့ကိုလိုချင်တဲ့ view လေးကိုကောင်းကောင်းမွန်မွန်ရဖို့အတွက်ဆိုလို့ရှိရင် Z under လေးနဲ့ပြန်သွားပေးရမယ်နော်အဲ့တော့ Z under ဟလာ Z under ဆိုပြီးတော့မှကိုပုံလေးကိုတည်တံ့ပြန်ပြီး select လုပ်ပေးလိုက်မယ်ဒါဆိုရင်ဒီ model space ပေါ်မှာ print ထုတ်မဲ့ပုံလေးကိုကောင်းကောင်းလေးသူက control လုပ်ပြီးတော့မှပုံကြလေးကိုထုတ်ပေးမယ်ဟလာဒီလိုဖြစ်သွားမှာဟုတ်လားဒါဆိုလို့ရှိရင်ဒီမှာနော်ဒီအောက်မှာလည်းအများကြီးမဟာတော့ဘူးဒီထိပ်မှာလည်းနည်းနည်းပါဖြစ်ဒါဆိုလို့ရှိရင်နည်းနည်းလေးပြန်ပြင်ကျင်သေးတယ်ဆိုရင်သူ့ကိုဝီးလေးတစ်ချက်ပြန်ကစားလိုက်နော်ဒီမှာဆိုရင်နည်းနည်းဒီဖာနဲ့တွားပြီးတော့မှနော်ထိနေတယ်ဘောင်နှန်းနဲ့ထိနေသေးတယ်တိတ်မကြိုက်ဘူးဆိုရင်ပုံမှန်တိုင်းဝီးလေးကိုတစ်ချက်ပြန်ကစားလိုက်မယ်ပြီးရင် Z under ဆိုတော့သူနဲ့လွတ်လွတ်ကလေးပေါ့နော်ဒီအထက်အော်ကိုရဲ့မျက်မြင်လေးနဲ့မှန်ပြီးတော့မှလေးပြန်လိုက်မယ်ဒါဆိုရင်အဆင်ပြေသွားပြီဟုတ်တယ်နော်ဒီဘောင်ထိလဲသွားပြီးတော့ဒီရဲ့grid line တွေရဲ့နာမည်လဲသွားပြီးတော့ထိမနေဘူးဒီအောက်မှာလဲကြံတဲ့နေရာကတက်ရက်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီဟာကကြည့်ရတာအဆင်ပြေသွားပြီပေါ့ဒီမှာတော့ကိုရဲ့တက်ထိုင်တဲ့ဟာတွေရေးပေါ့နော်တိုက်တဲ့ block တွေဘာညာတွေကတော့ဟုတ်လားဒါဆိုရင်အဲ့လိုမျိုး zoom လေးနဲ့ under ခောက်တယ်ပြီးတော့ဒီမှာအခုကိုပုံလေးကိုနော်ဟိုဟာလေး MV ကောက်လိုက်တဲ့အတွက်ကြောင့်မို့လို့ဒီ scale မှာဗာရေးရတော့မလို့ဆိုရင် not to scale လို့ရေးရတော့မယ်ဟုတ်တယ်နော်ကိုက zoom နဲ့ချိန်ထားတာလေဒီကြည့်ဟိုပါပေါ့နော်ဒီ drawing ပတ်တဲ့သူမြင်တာအောင်နော်ထင်ရှားအောင်ဆိုပြီးတော့မှ scale ကိုင်းမဟုတ်တော့ဘူး not to scale လို့ရေးပြရမှာပေါ့ဒီပုံစံနဲ့ထုတ်မယ်ဆိုရင်ဒါဆိုရင်ထုတ်လို့ရပြီလေနော်ဒါဆိုလို့ရှိရင် control ဒီ window ဒီ keyboard ကနေမှ control ရဲ့ပြီးရတွင်းနေနိုင်မယ်ဆိုရင်ထုတ်လို့ရပြီဟုတ်ပြီနော်အဲ့ဒါတစ်ချက်ပြီးသွားပြီပေါ့နော်အဲ့ဒါကတစ်ချက်ပြီးသွားပြီဆိုတော့နောက်ထပ်ဘာလို့မလဲဆိုရင် metric ရဲ့ scale လေးနဲ့ပြန်တစ်ချက်ကြည့်လိုက်မယ်နော်ဒါဆိုရင် sorry ဒါဆိုရင်ဟောလုံးလိုက်မယ်လေ control B လေးချက်နှိပ်လိုက်မယ်နော် view လေးကြည့်ရအောင်နှိပ်လိုက်မယ်ဆိုတော့ preview ကြည့်မယ်ဟာဒီလိုလေးရလာမှာပေါ့နော်ဒီမှာနည်းနည်းအဆင်မပြေတာကဒီနားမှာဒီ dotted line အသေးအဆင်မပြေတာဆိုပြန်ပြီးတော့မှကြည့်ရမယ်အဲ့ဒီမှာဘာဖြစ်ထားတော့ဆိုရင်ဒီမှာ model ထဲမှာပြန်သွားကြည့်မယ် model ထဲမှာပြန်သွားကြည့်ရမယ်ဒီနားတစ်လိုင်းကဒီမှာသူကဟွာဖြစ်နေတယ်စစ်စမ်းဖြစ်နေတယ်ဒီကောင်လေးကပန်တန်เนาะဒါဆိုရင်သူ့ကို match နဲ့ကူးပေးရမယ်ရှေ့ video မှာပြောခဲ့တယ်เนาะ line type တွေ color တွေကိုအလွယ်တကူကူးရှင်နေဆိုရင် match ဆိုတဲ့ command ကိုသုံးရမယ်ဆိုတဲ့အကြောင်းရှေ့ video မှာပြောခဲ့တယ်ဟလာဒါဆိုရင်တို့နှစ်ခုပဲထွက်သွားပြီတော့တူသွားပြီเนาะပန်တန်နှစ်ခုတူသွားပြီဒါဆိုရင်လေးအောက်မှာတစ်ချက်ပြန်ကြည့်မယ်တူသွားမယ်ဒါဆိုရင် control B တစ်ချက်နှိပ်မယ်ပြီးရင် preview ကြည့်မယ်ဒါဆိုရင်ဒီမှာအားလုံးအဆင်ပြေသွားပြီပေါ့နော်ဒါဆိုရင်ဒီမှာ not to scale လို့ scale မှာရေးပေးလိုက်ရမယ်နော်ဒါဆိုရင် preview ကြည့်လိုက်တာဒီလိုနေထားရပြီဆိုရင်ကိုကြိုက်ပြီဆိုရင်ဒါမှာ print ထုတ်လိုက်ရင်ရပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်ဟိုပေါ့ဒီဗီဒီယိုလေးမှာဒီ not to scale နဲ့နော်ဒီ print ချိန်တာလေးကိုပဲပြောပြလိုက်မယ်နော်ဒါဆိုလို့ရှိရင်ဒီဗီဒီယိုလေးကိုဒီမှာပဲနားလိုက်ပါမယ်နောက်ဗီဒီယိုလေးမှာကြာရင်ဟိုပါပေါ့ဒီ metric ရဲ့ imperial ပေါ့နော်ဒီမှာ scale လေးတွေချိန်ပြီးတော့မှထုတ်တာလေးကိုမျှဝေပေးပါမယ်ဒါဆိုရင်ဒီဗီဒီယိုလေးကိုဒီမှာပဲနားလိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်